အတွင်ယခုကမင်းချဘူးဖတ်တဲ့စီဆက်တည်ဒီမနေဘူးကြောင်ဆက်ဆက်နဲ့ဩလုံးဝသေးတော့ဒီတယ်လို့ဒီတယ်လို့တောင်ပိုင်းမနိုင်မှားပါပဲမြောက်ပိုင်းမနိုင်နဲ့ရခိုင်တက်တော့အေးဆိုရင်အတန်ကြားရုံနဲ့ခံစားရတာမချိပါဗျာအာတင်ထားပါဘလူးမင်းဘလူးနင့်မယ်လေနင့်မယ်လေဘလူးမင်းရပါဘယ်ရင်မဲဘလူးမင်းလေစိတ်မကောင်းဖြစ်လို့လို့ပါမေးရဲ့မှန်ပါဖေဟာစိတ်မကောင်းမဖြစ်ပါနဲ့ဖေဟာတောင်ပိုင်းလည်းမနိုင်မြောက်ပိုင်းကိုစစ်တိုက်တော့လည်းမနိုင်ရခိုင်တက်တော့အေးအေးဆိုတဲ့အတန်ကြားရဲ့ကျုပ်ရင်ထဲမှာခံစားရတာမရှိလို့လက်တွေချက်တော့ဒီဒူးလေးအကုန်တုံတယ်မှန်ပါဖေဟာအရင်လည်းမခံစားပါနဲ့ဖေဟာအရင်လည်းမငိုကြွေးပါနဲ့ဖေဟာစိတ်မကောင်းဖြစ်နေစိတ်မကောင်းဖြစ်ပါနဲ့ဘာဖြစ်လို့ဆိုတော့နှိမ့်စင်နဲ့အမြမင်းကြီးရဲ့လူတွေနှိမ့်စင်တဲ့အမြသေနေတော့မင်းကြီးနှိမ့်တိုင်းငိုနေရမှာဗော။အေးဗောငိုရတာပြောလာပြီကြာတော့။ဟာနှိမ့်မယ်ဒီနေ့တိုင်းငိုရပါလား။ဘာလို့နေ့တိုင်းငိုရပါလဲ။ဟုတ်တယ်လေအဲ့ဒါကြောင့်မို့မင်းကြီးကိုမငိုနဲ့ဆိုတာနှိမ့်တိုင်းငိုနေရမှာဆိုတော့အဲ့တော့တရားနဲ့ဖြေပါမင်းကြီးတရားနဲ့ဖြေပါမင်းကြီးဖြေပါလေမင်းကြီးရဲ့နေ့တိုင်းကြာနေကြတော့ကျုပ်ပြင်ထဲမှာခံစားရတယ်။ငါကတရားနဲ့တာဖြေခိုင်းတာတရားလည်းသိရလားမသိပါဘူးတရားသိပါတယ်မင်းကြီးရဲ့အမှန်တရားတွေအားလုံးပဲလုပ်တာကျုပ်ကအမှန်တရားသိတယ်တရားလည်းငင်းလားအမှန်တရားကြီးလုပ်တာတရားကြောင့်နေပြောပြလို့လည်းနားလည်းမမဟုတ်ဘူးနွားကိုကိုရီးယားစာသင်တယ်လို့ဖြစ်နေအေးဗောအဲ့ဒါမှတိုက်တောင်းမင်းနိငါလုပ်လိုက်မယ်တော့ငါတလိษံလာလူနွားကိုကိုရီးယားစာသင်တိုက်ငါလည်းတတ်ရမှာပေါ့အေးအဲ့တလိษံမှာသင်တန်မှာနင်းကသင်ဘာမှမတတ်ဘာမှမသိခေါင်းထဲမှာချီးပဲရှိတယ်ဩဟိုမတင်လို့မတက်တာပါမင်းကြီးတင်တက်ပါလေအေးအဲ့တော့နင်တို့တင်ကိုတင်ထားရမယ်နော်ကိုရီးယားစကားတွေကိုရီးယားစာတွေအေးတင်ရတော့မှဘာဖြစ်လို့လဲနင်တို့ဆက်ရှင်နိုင်ငံเจ้าကိုသွားပြီးတော့ကိုရီးယားကိုသွားပြီးတော့ဟိုနိုင်ငံရေးเจ้าတွေသွားဆွေးနွေးရမှာဟုတ်ပါဘူးဘာလို့နိုင်ငံရေးเจ้าတွေဆွေးနွေးရမှာလဲဟမ်နင်တို့ဆက်ရှင်ကောင်စီကဆက်ရှင်တော့မှာမဟုတ်လို့ပြေးကိုရီးယားကိုပြေးဩငါတရုတ်တို့ရုရှားတို့ပြေးပါဘောတရုတ်တို့ရုရှားတို့ပြေးလို့ရှိရင်ဥမာ my friend တွေရှိ my father တွေရှိอ๋อ my friend นี่ my father ใช่ตะยุกโหรัชาโหลပြေးပါဗောเอ้ไอ้กะโหอ่ะนี่ก็สอบจ้วยตองเลยมั้ยมะเป้นี่ก็ไหว้ตวยเลยมั้ยอ๋อเอ้ถูกต้องถูกต้องตรุษีอ่ะตะหนักแค่ยันนี่โหเลียนปิดดิเลียนดิเวรท่าล่ะอายายิเอ้เอ้ทุบประสาทดิเอ้ไอ้ปะทวยดิชีอ่ะဥစ္စာတွေအနေမပေးနိုင်နေကိုတွယ်လိမ့်မယ်အဲ့တော့သွားလို့ရှိရင်ကိုရီးယားကိုသွားဘယ်လိုသွားကိုရီးယားကိုပြေးကိုရီးယားအဲ့သွားမယ်တင်မယ်ကိုရီးယားစာကိုတင်မယ်ဟိုကိုရီးယားစာတက်လို့ရှိလို့ရှိရင်ကိုရီးယားကိုသွားလို့ရရင်ပေါ့အဲ့ဆိုအေးသွားလို့ရအဲ့တော့ရုရှားတို့တရုတ်တို့မပြေးရတော့မပြေးရတော့ကိုရီးယားကိုပြေးကိုရီးယားကိုပြေးလို့ရှိရင်တောင်ကိုရီးယားနဲ့မြောက်ကိုရီးယားရှိတယ်အေးပြေးလို့ရှိရင်နေမြောက်ကိုရီးယားကိုပြေးအော်မြောက်ကိုရီးယားကိုပြေးရအေးမြောက်ကိုရီးယားမှာနေလို့ပဲအာနာရှင်နေရှိတယ်အော်အဲ့မှာလဲflan ni shi de tae chin ni yo anashin ni ba nya a tu lo ne so sin pi de eh ai do ni o myo korea ni o tat tat nyan nyan lou wei le me taung korea o do ma pye ne taung korea ba de lo taung korea ma nga lo sao chao yi de myai shi oh khat di ni lo nga yaung gon khat ya ya de a so korea sa ne ne tin pi ba eh korea sa tin me ai do korea lo nout sai bi lo nout sai lu myo de ya be lu myo wa phi phi min ni chan do pyo pya me လူမျိုးတွေကဘယ်လူမျိုးပဲဖြစ်ဖြစ်တွေ့လို့ရှိရင်မင်္ဂလာပါလို့ရင်နှုတ်ဆက်ကြ။အော်ထိုင်းမှာဆိုစวัสดีค่ะ။အဲဒါစวัสดีค่ะ။စวัสดีค่ะခေါပခါ။အော်ဒါထိုင်းမှာ။ကိုရီးယားမှာကြာတော့ကိုရီးယားမှာကြာတော့အညာဆေယော။ညာဆေယော။ညာဆေယောဆိုတာ။အညာဆေယော။အညာဆေယော။အဲအညာဆေယောဆိုတာမင်္ဂလာပါ။အော်အညာဆေယောမင်္ဂလာပါ။အဲဘယ်ပါလဲတက်ပါလေ။ဒီတေချာပြောကြ။အညာဆေယောမဟုတ်သေးဘူးအညာဆေယောမဟုတ်သေးဘူးမျက်နှာကိုသိချင်ကြကိုရီးယားမျက်ပြန်စမျက်မျက်လုံးတူတယ်ဟာမျက်လုံးတူတာမျက်လုံးကမပွင့်ပဲနဲ့ဘယ်လိုပြောရတာဟာသူကအညာဆေယောစวัสดีค่ะအညာဆေယောဟာစวัสดีค่ะထိုင်းနော်ဟောစวัสดีค่ะဖီလုံးနေအညာဆေယောမျက်နှာမဟုတ်ဘူးဘယ်လိုလုပ်ရမျက်နှာကွာလှိုင်းသားရရုပ်နဲ့ငါတင်ပေးရတာကိုရီးယားသားကတိတ်ခါကြလိုက်နေပြီးတော့မှနေတာပါเออเนบิโดมานี่บะมาเวเนเตชาตุญัตนาโคเรียยุบมะป่องหนออะตานโคเรียตานဖြစ်เนี่ยมาซับเอาบ่าวอัญญาเซยออัญญาเซยออัญญาเซยออืมเมกลาบาเออဟုတ်ပြီตับပါดิဟုတ်ပြီအဲ့တော့မှန်တော့နောက်လုံးထပ်တင်ပြီးမယ်โมราโกโมราဟမ်
မိုတာကိုမိုတာအောင်မိုတာအောင်ရေရေကြီးမိုတာမအောင်မိုတာအောင်လေမိုတာကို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 ဆိုတာအဲ့ဒါဘာလဲမိုတာကိုဆိုတာဘာလဲမိုတာအောင်မိုတာကိုမိုတာကိုဘာလဲမိုတာကိုအကြစေရောမိုတာကိုဘာလဲအဲဟုတ်တယ်မပါလေမင်းကြီးအဲ့ဒါအဲ့ကိုပြေးလို့ရပြီဟုတ်လားအဲ့တော့တော့တော့တက်တယ်။နောက်တော့တက်တယ်လို့ရှိရင်အဲဥပမာမောင်မင်းကြီးနဲ့ကျွန်တော်လမ်းမှာတွေ့တာပဲဖြစ်ဖြစ်ကျွန်တော်အဲနှုတ်ဆက်။ဟုတ်ကဲ့ကဲ။နှုတ်ဆက်ချင်တာဘယ်လိုလဲ။အပူကြီး။အော်အပူကြီး။အဲ့ဒါဘာပြောလဲ။ကိုကဲကဲ။အော်အပူကြီးကဲကဲ။တက်ပါလေရပါလေ။တော်တယ်တော်တယ်ဘလို့အပူကြီးကဲကဲ။အကြစီရောအပူကြီးကဲကဲဟိုရာကိုရပါတယ်ဟုတ်ပြီအဲ့တော့မစုံမစုံအဲ့တော့ထပ်တင်မိမယ်အပူကြီးကဲကဲတကယ်ချင်းမင်းကြီးပါကြအေးအေးဝဲအဲ့တော့ရာပစယောရာပစယောရာပစယောဆိုတာစစ်ကောင်းစီတွေတေကုန်ပြီဟာကျော်ကုန်ပြီရာပစယောရှော့ကုန်ပြီနေပြီရာပစယောစစ်ကောင်းစီကိုရီးယားမှာစစ်ကောင်းစီရှိလို့လားဩကိုရီးယားမှာတော့စစ်ကောင်းစီရှိမလားဟာကိုရီးယားမှာမြန်မာတွေအများကြီးရှိတယ်မြန်မာတွေရှိတယ်လေ။အော်အဲ့မြန်မာတွေပြောတာပေါ့ဟာ။ဘယ်လိုပြောတာ။အညာဆေယော။ဟုတ်ပါဘူး။အညာဆေယော။ဘာပါရောင်းကုန်ပြီကွာ။ရာပုစီ။ဟာရာပဆေယော။ရာပဆေယောစစ်ကောင်စီတွေတေးကုန်ပြီ။အဲရာပဆေယော။ဟာရာပဆေယောစစ်ကောင်စီဘူးစစ်ကောင်စီတေးတာပဲပြောတာလားသူကရာပဆေယောဆိုတာ PDF ဒီပါတွေကြားရင်ဘယ်လိုပြောလို့ရ။ဟာ PDF ကြားတာပြောလို့မရဘူး။စာကိုရီးယားစာထဲမှာတင်ရိုးထဲမှာမရှိဘူး။အော်ဒီပြည်ရည်ကြရဲဆိုတော့မရှိဘူးစစ်ကောင်စီကြတာပဲရှိတယ်ဒီပြစာရီထဲမှာမှန်ပါဗျာရာပစီရောစစ်ကောင်စီကြကြအောင်ပြီအဲနောက်တစ်လုံးကအာရဆောအာအာရဆောအာဒဆောအဲ့ဒါပါပြောအာစစ်ကောင်စီစခန်းနေကုန်ပြီကုန်ပြီဟာတကူမကြီးတော့ဘူးနင်းမယ်နင်းကုန်နင်းမယ်နင်းကုန်အော်တင်းမေကိုရီးယားမှာအဲ့စစ်ကောင်စီစခန်းနေမရှိတော့ဆိုတာရှိလို့လားအော်တင်းနေဖတ်ပြီးတော့မြန်မာလူတွေကကိုရီးယားနဲ့လှမ်းလှမ်းပြောတာ။အော်ကိုရီးယားလူလှမ်းလှမ်းပြောတာ။ဘယ်လိုပြောတာ။ဟာအာရဆောအာရဆောခန်းနေကြအောင်ပြီအာရဆောမတော်ဘူးမပြောဘူးလား။မင်းကနမိတ်မရှိဘူးကွာ။ဟုတ်ပါဒီတလုံးထပ်တင်လဲဟဲ့လား။ဘယ်တလုံးလဲ။အဲ့ဒါဂေချာနာဂေချာနာ။အဲ့ဒါကောင်းကောင်းမှုမပြောရဘူး။အဲဂေချာနာဂေချာနာ။ဂေချာနာဂေချာနာ။ဂေချာနာ။အဲ့ဒါပါပြောတာ။မင်းအွန်လိုင်းကြိုးစင်သွားပြီ။သွားပြီရှောပြီ။ကေချာနာအမေကနေမေးအောင်လေမေးချတော့မပြောနဲ့ကေကောင်းကောင်းမမမသိဘူးကေချာနာကျိုးတင်သွားပြီဟဲ့လားကေချာနာကေချာနာကျိုးတင်သွားပြီကျိုးတင်သွားပြီတော့ကျိုးတင်လည်းမသွားဘူးကိုရီးယားလိုထက်တင်ပြီမသွားပါငါ့ဘာလို့မြန်မာလိုပဲဆိုတော့မယ်တောင်ပိုင်းမနိုင်တောင်ပိုင်းမနိုင်မြောက်ပိုင်းမနိုင်နဲ့အေးဆိုအတိုင်းကြားရရုံနဲ့ခံစားရတာရင်ထဲမှာမချိပါဗျာตาลีซั่วบาบุชิมัชชิฮ่าๆเนเนเลตาลีซั่วบาเนเลตาลีซั่วบาเนาะงาเอเยไตโนเอยูจောက်นี่บาเลยซอตาลีซั่วบาซุยลาอาเปนี่เอเนปะถွေเอเวจောက်มะเนเนฮะโหมาเหมี่ยวต้งหมองแลชิเตฮะล่ะเหมี่ยวต้งกว่าดิต้วยดากว่างารู้ยแคล่ะโอ้งาตริยาบ่ตั้วมะลุ่นเนตริยาบ่มะลุ่นเนมะลุ่นเนงาไอ้ตะนั่นน่ะยังมะลุ่นเนงาค้องอ่ะนโกเนี่ยก้าวหนาหมูนโกเนี่ยก้าวตอกตอกเนี่ยมะเปียวเนญีหนองต้งกว่าเลยมะเปียวเนตาลีซ้อบาเลยไม่ပြောเนี่ยอลูลูหนีอ่ะอูดีเอเอรุญีหนอง3บ้วยโหลจ้าลุชิงจောက်นี่บาเลยสุฉินเลยมะไหนฉินมะไหนเนาะมะมะเนี่ยวะอ่าฉินมีเนี่ยโหแล้วมะไหนมูอกงลงไปอ่ะเลยโหลပြောอ่ะฉินมีเนี่ยมะหมอเบ้มามะไหนน่ะเนนโหลเล่ยังไม่ห่มมาหมอล่ะฉินเลยมะไหนกรีนีซูเวลาเวกรีนีซูเวลาเวไอ้กรีนีอ่ะอภ่เนี่ยเบ้อภ่เนี่ยจောက်เลยကရနီမှာအဖွဲရှေဘယ်အဖွဲတွေကြောက်တော့မင်းကြီးဘယ်အဖွဲတွေကြောက်တော့ကရနီမှာဘယ်အဖွဲတွေရှိလို့ဘယ်အဖွဲတွေငါကြောက်ပါမှာလို့ဩမင်းကြီးကလည်းကရင်ပီနယ်မှာကရနီမှာတပ်ပေါင်းစုရှိတယ်တပ်ပေါင်းစုဩကရနီမှာလည်းတပ်ပေါင်းစုရှိတာလားသွားရှုပ်လို့မရတော့တပ်ပေါင်းစုရှိတယ်တပ်ပေါင်းစုဆိုတာဘယ်အဖွဲဘယ်အဖွဲတွေကြောက်လဲမင်းဘယ်အဖွဲတွေကြောက်လဲဘယ်အဖွဲတွေကြောက်လဲကျွန်တော်မျိုးရုပ်ပြဟမ် KMD ရရှိတယ်မင်း KA ရှိတယ်မင်းကြောက်တယ်ကလာတာရှိတယ်မလေးကြောက်တယ် PDF တည်းရှိတယ်မလေးကြောက်ပြီမပြောနေတော့မပြောနေတော့ကြောက်လာပြီပြောရင်တော့ချွေးတွေပြန်ပြီးကြောက်နေနော် PDF တည်းရှိတယ် PDF တောင်မှ right call PDF ရှိတယ် demoso PDF ရှိတယ်ဖေကုန် PDF ရှိတယ်မိုးပြဲ PDF ရှိတယ်ဟမ် local PDF ရှိတယ်ရပြီရပြီရပြီအကုန်ကြောက်တယ်အကုန်ကြောက်တယ်အေးအဲ့ဒါဆိုစာသားပြောင်းစို့ဘယ်လိုစူရမှာလဲ
အကုံကြောက်ပါလေခင်ဗျာအကုံကြောက်ပါလေခင်ဗျာလို့ဆိုအကုံကြောက်ပါလေခင်ဗျာလို့ငါ့ကိုဆောက်ရမတိုက်နဲ့ငါ့ကိုဆောက်ရမတိုက်နဲ့ဆောက်ရမတိုက်နဲ့လူကပြောရင်ဖြားချင်လာပြီအခုပဲတခါတည်းတေးလိုက်ပါဒီနားမှာကရင်ဒီဆိုဝေးလာဝေးကြိုင်းအညာအတန်ကြားလိုက်တာနဲ့စစ်ကောင်စီကရဲဘော်လို့ရင်လွတ်အောင်သာပြေးပြေးပြေးနေနောင်ကြောက်နေဟဟလားဟမ်ပြောတော့တိုင်းမျိုးကာကွယ်အုပ်ချုပ်မယ်လေဟာဟာအနေနောင်ကြောက်နေဟဟလားနေရမှာတကယ်ဖျဲသေးအစ်စ်ဟာဟာဘယ်နဲ့ဖျဲသေးရမှာလဲကာကွယ်ရေးဦးစီးချုပ်ဘာကာကွယ်ဦးစီးချုပ်လုံးနေမှာဖျဲသေးအစ်စ်လူများတွေဒါရှောက်ပြောတာဟမ်အသားတွေကလောက်ထွက်ဖိနေလောက်ထွက်မျက်လုံးတွေကလောက်ထွက်နှာခေါင်းတွေကလောက်ထွက်ဆိုပြီးတော့လူများတွေရှောက်ပြောတာအဲ့ဒါသူတို့ကဖျဲသေးလို့တာဟုတ်အေးနေမှာဖျဲသေးအစ်စ်ဟိုမှာကြည်လားဘာဖြစ်လို့ကောင်းမမအလံဖြူထောင်လာတာကိုအော်လံဖြူထောင်လာတာဗုဒ္ဓမင်းမြောက်တန်စာဘယင်းအုပ်ဆောင်ဘာမင်းမြောက်တန်စာဘယင်းအုပ်ဆောင်လို့ဟာနင်းအလံဖြူထောင်ပဲအခုတောင်နင်းကအကုန်ပြေးခိုင်းနေတာဟမ်နင်းရဲ့လုံရက်တယ်မဟုတ်တော့အောက်ကအောက်လံငယ်သားရဲဘော်တဲ့အကုန်လက်နှက်ချအလင်းဝင်တာဒါပြည်သူ့ပါအမှန်တရားပါရက်တည်တာဟမ်ဒါအလံဒါအလံဖြူထောင်လာတာမဟုတ်ဘူးမင်းကြီးကဒါမင်းမြောက်တန်စာမင်းမြောက်တန်စာအော်နင်းနဲ့ငါနဲ့နှစ်ယောက်တည်းရှိတော့နင်းကအလံဖြူထောင်လာတော့အေးငါလည်းထောင်အောင်哦哈哈沒你誒喵的喵的洗到喵喵的龍阿蘭遇到哪都沒屁股咧誒屁的巴馬屁股屁的呀的呀的你嘛沒你阿坤嘛都叫沒呢帝嘛追叫呢嗯沒你啊帝了是呢沒高沒滅說吼阿偉西嘛趕你嘛哦沒高沒滅啊阿偉西嘛揪趕了誒呀的我阿偉西揪趕巴巴屁股爺爺姐啊本來太是爺爺姐是太是雷到了我阿拿聽不來ဟာလေးတက်လုံးအာနာသိန်းတော့ကျန်းတဲ့လေးတက်နေ့ဝိုင်းစတော်မှာဗောနေ့ဝိုင်းစတော်မှာဗောအမူရဝိုင်းစတော်မှာဗောအမူရရောက်ပါစေဘယ်ရဲ့ပြောင်းသွားပြီးအာနာသွားသိန်းလေးတက်သိန်းအေးချစ်တက်ရှိတာလေးတက်လုံးအာနာသိန်းတော့အေးကျန်တဲ့ယမမင်းနေရဝိုင်းစတော်မှာအမူရပါစေမလို့ဘူးအမူရပါစေမလို့ဒီတော့ဒီလိုလုပ်မင်းကြီးမင်းကြီးတက်ကလည်းတယောက်ပဲရှိတာစက်တီမင်္ဂလာရှိတဲ့ဇာတ်ကားတွေပြောအောင်ငါလည်းမဆိုတော့ဘူးငါလည်းကြောက်တယ်လို့မပြောတော့ဘူးเนาะအဲစောစောတည်းအဲ့လိုလုပ်ပါဒီတုံတန်းတုံးလေးတွေပြောဟဲ့ဟဲ့ဟဲ့အမကြီးဟဲ့ဟဲ့ဟဲ့ဖျားကြီးနေမေလေဟဲ့ဘယင်းကိုဟဲ့ဟဲ့မထက်လေဒီဘယင်းကနွားမဟုတ်ဘူးမသေးဘူးလေဖျားပဲဟဲ့ဟဲ့ဆိုတော့ဟဲ့ဟဲ့မင်းကြီးဆိုလဲမင်းကဖျားဒါပဲမသေးဘူးလေဟဲ့မင်းကြီးဟဲ့ဖះဟောဟဲ့မထက်နဲ့ဟဲ့မထက်နဲ့ဖះဒါပဲမင်းကြီးဖះအေးအဲ့လိုမျိုးလုပ်ကြမှာမင်းကြီးရေဖះရေမင်းကြီးလားဖះလားအိုးမင်းကြီးရေအိုးဖះကြီးဟာရောက်ပါဘူးမီးပြောင်မလုပ်စားပါနဲ့ဘယ်နဲ့အိုးဖះကြီးလဲအာပြောရင်ငါဌာပနာတော်ဖောက်ချင်လားအော်မင်းကမီးပြောင်မလုပ်စားပါတော့ကွာမိုးကျိုးပြောင်မလုပ်စားပါနဲ့မလဲပူးမနေနဲ့နေ့ကိုမိုးကျိုးလည်းမပြေဘူးမြေလည်းမမြူဘူးနော်စိတ်ချဖုံးကန်ကြီးမြတ်တဲ့ဘယင်မို့လို့ဘာမှဖုံးကန်ကြီးမြတ်လို့ဘယင်မို့လို့မဟုတ်ဘူးဟာနေနဲ့မိုးကျိုးနဲ့မတန်လို့နေကသေတော့မှမွေကြိုက်တင်မဲ့ရုပ်မျိုးဟာဘယင်မွေကြိုက်တယ်လို့ဟုတ်တယ်မွေတော့မှနေကရေမွေကြိုက်တင်မဲ့ရုပ်ဟောမွေဟောက်တော့ပေးကြိုက်လိုက်ပါမွေဟောက်နဲ့နေနဲ့မတန်ဟုတ်ဟုတ်တယ်နေရုပ်ကမကြည့်ဟမ်ရေပေးတော့မှအလှကန်စားမဲ့ရုပ်မျိုးနေရေကြီးတဲ့အကြောင်းမပြောပါနဲ့မင်းကြီးရေရေကြီးတဲ့အကြောင်းပြောမှာပေါ့ရေကြီးတယ်လို့မပြောနဲ့အဲ့လိုဘယ်လိုပြောကြီးတုံနန်းတုံးနဲ့ပြောရရွှေနားနှစ်စုပတ်စင်တော့ဘူးပါဗျာအရှင်မင်းကြီးဖုံးတကိုကြီးလို့ရွှေမိုးငွေမိုးတွေရွာပါတယ်ဗျာရွှေမိုးရွှေမိုးရွှေမိုးတွေရွာငွေမိုးတွေရွာဒီနေ့ရက်မြတ်အဲ့လိုပြောရဟမ်ဘာဖြစ်လဲရွှေမိုးတွေရွာဒီနေ့ရက်မြတ်မှာတတိုင်းပြည်လုံးချမ်းသာစေရပြောနေဟဲ့လားဟမ်ပြောနေဟဲ့လားဟမ်ဒီလောက်ပြည်သူလူထုဒုက္ခဆင်းရဲနဲ့ကြုံတွေ့နေတာမှတချင်းစုံနေတယ်ဟဟ။အော်မဟုတ်ဇိတ်အပန်းပြေဖို့စိတ်အပန်းပြေဖို့ပြည်သူတွေ။ဘာလို့စိတ်အပန်းပြေဖို့လဲဟ။နင်းရဲ့လောက်ရက်တွေကိုကြည့်လိုက်ဘာတစ်ခုမှကြည့်ကောင်းတာတစ်ခုမှမရှိဘူး။ဟမ်အခုပြည်သူလူဒုက္ခရောက်နင်းဘာကူညီလဲ။အော်ဆက်ရွှေဆယ်တွေဖောက်ချပေးတယ်လေ။နင်းမေရွှေဆယ်တွေဖောက်ချတာဟမ်နင်းမေနင်းမေရွှေဆယ်တွေဖောက်ချတာဟမ်ပြည်သူလူတို့ကိုဘလောက်ဒုက္ခပေးလဲတစ်ဖက်မှာလေရင်နဲ့ကျဲအဲ့တဖက်မှာကြတော့ပြောရအောင်ရွှေလင်းနဲ့ကျဲတယ်လို့နေမေရွှေအမေလင်းရွှေလင်းနဲ့ကျဲရတာဟမ်တဖက်မှာလင်းနဲ့ပြည်သူလူတို့ကျဲတဖက်မှာကြတော့အခွင့်ကောင်းယူတဲ့မိုးလေးနည်းနည်းယွာလိုက်တာနဲ့ဆယ်တွေဖောက်ချဒါခမည်းတော်ရဲ့လုံရက်တွေရွှေဆယ်တွေဘာရွှေဆယ်တွေရွှေရည်တွေဖောက်ချတော့ဟမ်ပြည်သူလူတို့ဘလောက်တနာဖို့ကောင်းတာအခုဟမ်ခမည်းဘာကူညီလဲအခုပြည်သူလူတို့ကဘာဖြစ်နေလို့လဲဟမ်ဘာဖြစ်ရမှာအခုလူ200ကျော်သေးတယ်နိ
อ๋อดูลิ้นเนี่ยจอดีเลยอุตส่าห์อ๋อดูลิ้นเนี่ยจอดีอ่ะเนี่ยดูลิ้นเนี่ยจอดีอ่ะฮะล่ะก็มาแล้วดูลิ้นดูลิ้นเนี่ยจอดีเออลูลิ้นเนี่ยจอดเตะนี่ปากกะบันเนี่ยจอดเตะกูอ่ะฮะงาปากกะนี่นี่ไล่ติเลยนี่งารู้สึกแต่กะกะบันกะวันเนี่ยกูรู้เลยเอ้นิ้นโคว่เนี่ยปิดูลูลูเนี่ยมาตู่กูเนาะนี่ไล่มาเตะเตะงารู้ปิดู200เนี่ยมาเล่นน่ะอะกูบะลอกเปี่ยวซ้องนี่เลยฮะดูคนนี่นี่ติล่ะบะลอกเปี่ยวซ้องเลยดูลิ้น90จอเปี่ยวซ้องนี่แหละอุตส่าห์บา90จอเปี่ยวซ้องนะฮะฮะบา90จอเปี่ยวซ้องน่ะน่าจะกว่าฮะဟောကလည်းဘာမှမလုပ်တတ်လို့လေလုံးတိုင်လုံးပေးပါလေအခုဆိုလဲပြည်သူလူတို့မှန်းညရေညော့အိမ်တွေပါမိသားစုတွေလိုက်ညော့ရွှေအိမ်တွေညော့နေလားဘာရွှေအိမ်တွေဘာရွှေအိမ်တွေညော့တော့လုံးချိုက်လေချိုက်လေကွာဟောမရွယ်တဲ့ကိုခါအမလေးကြာတကယ်မရိုက်တယ်လေဟောဟာလုံးတိတ်တော့မှပြည်သူလူတွေဘလောက်တောင်းကိုအိမ်တွေအိမ်တွေခင်မာဝင်ခင်မာဝင်နဲ့အော်တော့အိမ်ကြီးတော့ညော့ပါလေဘလောက်ကျွန်တော်တို့ပြည်သူတွေတနာဖို့ကောင်းတယ်ငါမလုပ်တတ်လို့ဘာလုံးတိုင်ကူညီပေးပါလေဟမ်အဲ့တုန်းကနေပဲရောက်နေဟမ်နေပဲရောက်နေတယ်ဟိုတူတူတဲ့လူကြီးကလည်းအခုလူနေကြပြီလေအေးလူတယ်လေအခု KB ဇက်ကလည်းတန်းနဲ့ချီလူတယ်နေပဲလည်းပြားကူတယ်ဩ KB ဇက်ကတန်းနဲ့ချီလူတယ်ဆိုတာဒီ online shopping ရောင်းတဲ့လူတွေစီကလည်း तू ကအဲ့ဟို KB account တွေကို तू တို့ယူလာတာတွေရှိတယ်ဒီလူကြတန်းကြတဲ့ဟာတွေလည်း तू တို့ယူလာတာရှိတယ်ငါတော့မှ၄သိန်းကျော်ပါဘူးလေ तू ကစောက်တန်ရှိတယ်ငါစောက်ဆံမှမရှိတဲ့ဥစ္စာဘူးအေးနင်းတော့၄သိန်းကျော်ပန်းငါတော့9000ပါသွားတယ်ဟမ်ငါတော့9000ပါသွားတယ်ဩ KB ဇက်က account တွေပိတ်တခါပိတ်ခံတာတည်းမှာနေလဲပါဘူးလေเอ้ยအဲ့ဒါကြောင့်မို့ဒီတော်လိုင်းကြီးမှာအဲ့ဘန်နေပဲချမ်းသာနေတာဟမ်စီပွားရေးသမားတွေဟာလာဒီတော်လိုင်းကြီးမှာဘန်နေချမ်းသာနေတယ်အဲ့ဒီဗီဇာဘန်လို့ပါလို့ကချမ်းသာနေတယ်ပေါ့လှုပ်ရှားနေကြတာလှုပ်ရှားနေကြတာသူကဘယ်လိုလှုပ်ရှားတာဘယ်လိုလှုပ်ရှားမှာတော့တော်လိုင်းရဲဘော်တွေလှူတဲ့အကောက်တွေဆိုအကုန်ပိတ်ဟမ် online shopping အကောက်တွေပိတ်ဘယ်အကောက်ပဲဖြစ်ဖြစ်အလှူဒန်းအကောက်တွေအကုန်ပိတ်လှူထားတဲ့ပတ်စံတွေလည်းအကုန်တင်ညုံပြီးသူတို့ရှိရောက်သွားတယ်ဟမ်ပြည်သူလူတွေဘယ်လောက်ဒုက္ခရောက်လဲအဲ့ဒါအဲ့ဒါစီးပွားရေးမှာတို့အဲ့ဒါတွေနဲ့ကျင်းလဲနေတာ။အော်ကေဘီဆက်ဗန်အဲ့လိုအောက်တွေတိမ့်လာတာတွေအများကြီးဒါဆိုတို့လှူတာတဝက်လောက်ပဲရှိမင်းနဲ့တူတယ်နော်။ဟုတ်တယ်အခုကကွန်မန်ဒါကလည်းတ냐သွားတိုက်မလား။အေးသွားတိုက်တင်တိုက်ရမှာပဲ။အဲ့တော့ဒီမှာမင်းနောက်တစ်ခါလှူမယ်စိတ်ချမယ်အလှူတွေရှိမယ်ဆိုတော့ IMG ပေးရှိတယ်။အေးပေါ့။ဟမ်လူဥပန်ရှိတယ်။ငါတို့လှူရင်လည်းဒိုင်းနဲ့ပဲလှူမယ်ဟောတင်းသေးလို့ရဲ့။အေးရတော့ကြင်ညာပေးနေသေးတယ် IMG ဗန်တို့လူဥပန်တို့။အဲ့ဒါပြောပြတာလူများရောလှူတယ်ရေပေးမှာမင်းကြီးဘာလုပ်တယ်ဟမ်အယူကြီးပေးလို့ပါလို့ပြည်တယ်ပေါ့အင်းတော့မကျင်ညာပေးနဲ့အဲ့ဒါတွေငါမှမလုတ်တတ်တာငါလုတ်တက်လို့ရှိရင်လုတ်ပြီးလာပေါ့မင်းကြီးရဲ့ဟိုမှာမရေရေနဲ့တော့တော့ဟိုမှာလာကြဲတဲ့လူတွေပါနေနဲ့ဟမ်မင်းကြီးအဲ့တော့ဘယ်ရောက်လဲငါမလုတ်တက်လို့ပါမင်းကြီးငါလုတ်တက်လို့ရှိရင်လုတ်ပြီးတယ်မင်းလူတွေရလဲကွာမင်းတော်တော်ခတ်တဲ့လူတွေကွာရေလေးနဲ့ရသုံးရကြီးတဲ့ဥစ္စာကိုညမင်းကြီးရေလေးနဲ့သုံးရကြီးတာအဲ့ဒါကိုနင်ကပေါ့ပေါ့ပါပါပဲမှန်ဟုတ်တယ်ရေလေးနဲ့မဟုတ်ဘူးရေလေးနဲ့သုံးရကြီးတာနင်မဟာသနကဆိုလို့ရှိရင်9ရက်လောက်ပင်လေထဲမှာရေကူးနေတာဘာတမ်းမှောက်ထွက်ဘူးဩမဟာသနက9ရက်လောက်ကူးတာဟုတ်လားဟမ်မဟာသနကဖျားလောင်မဟာသနကဖျားလောင်ဖျားလောင်မှာဒုက္ခရောက်လို့မနိမေခလာနတ်သမီးကလာကဲရသေးတယ်ဩဟာကလည်းမကဲတက်လို့ပါကဲတက်နေရလားမကဲတက်တာတကယ်ပြည်သူလူတို့ကဲမဲ့အမျိုးသမီးကိုကြာနင်တို့ဖမ်းတာလေဟမ်သူရှိရင်လိုက်ကဲလားအဲ့လိုမျိုးဟောသူရှိရင်မရှိရင်အကောင်းဆုံးတော့ဖြစ်မှာပေါ့ဟာအကောင်းဆုံးလုတ်ပေးတာပေါ့နင်ကဘာလုပ်လဲဘာမှမလုပ်တတ်လို့သူကလုပ်တတ်အဲ့ဆိုသူ့ပြန်လုတ်ပေးရမှာလုတ်ပေးလိုက်ပေါ့သူ့တယ်မဟုတ်ဘူးတမန်တော်ကြီးကပြန်လုတ်ပေးရတမန်တော်ကြီးကပြန်လုတ်ပေးလိုက်တော့ပြီအဲ့ကိစ္စတွေမပြောပါတော့ကွာသူကလူလူနေမှာအယောင်ကြောင်ကြားနဲ့ပြောပါမယ်ကျောက်တော်မှန်တော်မှန်တာပြောပါမယ်ပြည်သူဘက်ကရက်တိတာဩမင်းပြောလို့ရှိရင်ငါစောက်သုံးမကြတာလေအကုန်လုံးပေါ်မေပေါ်ပါစေခင်ဗျဘယ်တော့အသုံးရဘူးလို့ဟိုဒီလိုလက်လက်ဖိတ်တိုင်ခင်ဗျငါနည်းနည်းမြောက်ပြောပြီးပါတော့ကွာကောင်းတာလေလက်မထိုးနဲ့လက်မထိုးနဲ့မှားရဝဲပြောလက်မထိုးနဲ့နည်းနည်းကောင်းတာလေပြောပြီးကွာတောင်းမှန်ပါလေဟွန်းအဘူကြီးအဲတောင်းမှန်ပါလေအဘူကြီးတောင်းမှန်ပါလေပြီးတော့အဲ့လိုကောင်းမွန်ပြည်ပြည်လေးလေလို့နည်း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 မြောက်ပြီးတော့ခုမရင်တခါတလေလေးမြောက်ပြောပြီးစမ်းပါမင်္ဂသာမင်္ဂသာမင်္ဂသာအခုမှတေချာကြည့်မိတယ်တို့ဘယင်ကဩဘိုးဘွားဘယ်မင်းလက်ထက်တည်းကအမတမဖုံးတကိုကြည့်တယ်ဘယင်နဲ့အမတတူပါလေခင်ဗျာဘယ်ဘယင်နဲ့သွားတူအောင်မအဲ့လိုလေးနေလိုက်တာကြတော့ဟိုဘယင်နဲ့သွားတူတယ်ဘယ်ဘယင်တော့မင်းရှုံမင်းရှုံတာတကားမှမနိုင်မင်းတုံးမင်းမင်းတုံးမင်းအေးဟိုကမင်းတုံးမင်းနင်းကတတလုံးရှုံနေမှာအခုဘယ်ဟာမှမနိုင်ဘူးအဲ့တော့နင်းကမင်းရှုံမင်းမှဖြစ်မှာအဲ့ဒါအဲ့မင်းရှုံမင်းလို့မပြောနဲ့တခြားဘယင်နဲ့ပြောပြီးဟာလက်လေးပိုက်ထားကြည့်လိုက်ဟမ်လက်ကလေးလေးပိုက်ထားကြည့်ဟာ
လက်ကလေးပိုက်ပါဆုံးမမေးထောင်နေသေးတယ်ဟမ်ကိုလာမလားလို့အဲအဲ့လိုကြတော့ဟိုမရင်နဲ့တော့တူတယ်ဘယ်ပဲရင်တော့ဆောက်ရမ်းမင်းဆောက်ရမ်းလို့လဲကျွန်တော်ညောင်ရမ်းမင်းနေမလင်ဆောက်ရမ်းမင်းရပါဟိုကညောင်ရမ်းမင်းနင်းကဆောက်ရမ်းလို့လားဘူးမသိဘာမသိအကုန်လောက်တာအကုန်ဒုက္ခရောက်ကုန်လဲတခြားပြင်ပြောပါကွာကောင်းတဲ့ပြင်လေးပြောပါသမီးကောင်းလာပြောပါဆိုငါ့ကိုပဲနှိတ်ချပြီးပြောနေရပဲအဲခါလေးထောက်ကြည့်သားခါထားတော့အသက်လည်းကြီးပြီဟဲ့လားအခုချိန်ခါနဲ့မေးစီနဲ့တော့မသိဘူးတူနဲ့သွားတူဟုတ်တူနဲ့သွားတူအဲ့တော့ဟိုဘင်းနဲ့သွားတူလေဘယ်ဘင်းနဲ့ဦးအောင်စရာအော်လောင်မီဒီယာကိုအောင်စရာငါကြီးကဖုန်းတကူရမ်းကြည့်တာတော့ဟုတ်တယ်မုတ်ဆိုးမှသားမုတ်ဆိုးမှသားမုတ်ဆိုးမူရွာသားနေမယ်လေမုတ်ဆိုးမှပါလားအာဟိုကဖုန်းတကူကြည့်တယ်ဟမ်မင်းယောက်ျားတွေကြီးပဲနေအနေစစ်တက်တဲ့စစ်ကောင်ကြီးစစ်တက်တဲ့ဟာတွေကအကုန်မုတ်ဆိုးမှတွေဖြစ်ကုန်တယ်အော်အဲ့တော့နေကမုတ်ဆိုးမှသားပဲဖြစ်မှာမုံစိုးဘူရွာလာလို့ပါတခြားဘရင်နဲ့ပြောရင်အဲ့တော့ပြုံးတာလဲမျက်နှာလေးပြုံးပြုံးလေးလှူတာလဲအဲဟိုဘရင်နဲ့သွားတူတယ်ဘယ်ဘရင်တော့စင်မဲရှင်စင်ဖြူရှင်နင်ကစင်မဲရှင်မဖြစ်မှာပြည်သူလူထုကိုဂျင်းထဲတာအိုးခိဆက်ဆက်အခုချိန်ထိအောင်စင်အမဲကိုအဖြူပါဆိုပြီးလိန်နေနော်စင်မဲရှင်မဖြစ်မှာစင်ဖြူရှင်လို့ပါကင်းကြီးဟမ်ဟိုအဲပြုံးတာကြည့်သားအဲတပင်ရေကြီးတပင်းရွှေကြီးနေမယ်လေတပင်းရေကြီးကနေခေကြမှာရေကြီးတာပိုးစိုးပတ်ဆက်တောက်ကရောက်တာဆစ်လည်းဖြစ်ရေလည်းကြီးနေ့နဲ့ထက်ကြမှာအိုးတပင်းရွှေကြီးမြန်တပင်းရေကြီးဖြစ်ရတယ်ဟုတ်အဲပြုံးတာဟုတ်တယ်ဗျာပြုံးတာဟုတ်ပြီမဲစီလေးထောက်ကြည့်တာဟာရေကြီးလိုက်ပါဦးငါခိုင်းနေလို့လားစောက်ယူစောက်ယူနေမယ်လေတော့တော့မပြောနဲ့တော့မပြောနဲ့တော့တခုမှလည်းအကောင်းမပြောဘူးနေအခုမှလည်းအကောင်းမပြောဘူးခတ်တီတီနေလို့ခတ်တီတီနေလို့ပေါ်တော့နေတယ်ဒါမနာဘူးကွာဒါမနာတယ်အေးအဲ့တော့ဟိုတိုက်6000တောင်ခုတ်ပြတ်ချင်တာငါတိုင်းပြည်မှာအချင်းတွေပါထုနေပြောတိုင်းပြည်အချင်းတွေကိုသံတော်ဦးတင်ရမယ်ဆိုရင်ရွှေနားနှစ်စုကန်းတော်မူပါဗျာကြားတော့နင်းမယ်လေရွှေနားနှစ်စုပန်းစင်တော်မူပါနင်းကမျက်စိရလည်းမြင်နားလည်းမကြားဘာမှမသိဘာမှမနားမလည်းခါလည်းတိကျင်လို့မင်းနေတာတိကျင်လို့မင်းနေတာသိကျင်တယ်ဗာတိုင်းပြည်မှာအခြေအနေတွေပါထူးလေမှန်ပါဗျာတော်လန်ရဲ့အင်အားစု316ဖွဲ့ရမင်းကြီးကိုအလင်းဝင်လာပြီဟုတ်တယ်ဗလားငါ့ကြီးအလင်းဝင်လာပြီရှုံချတာပါဗျာကောင်းတယ်ဟာရှုံချဘယ်အလင်းဝင်လာတာမဟုတ်လားဗာအလင်းဝင်ရမှာလေဗာဖွဲ့ဗာမလို့အလင်းဝင်ရမှာတော်တော်ကောင်းကောင်းမွန်မွန်နေတဲ့ဘရင်ကွာငါဗာမင်းရှုံချเสียရှိလို့လေဟာဗာရှုံချเสียရှိရမှာဟမ်ကရင်နီဖဲကုံစစ်ဆောင်စကောင်းလေနဲ့ဘုံကျဲတာလေဘန်ကောက်စစ်ဆောင်စကောင်းလေအေးဘန်ကောက်စစ်ဆောင်စကောင်းဘုံကျဲတာလေအော်ဒီဘုံလေးကျဲတဲ့ဥစ္စာဟုတ်ပါအေးအဲ့ဒီဘုံကျဲတာကိုတော်လိုင်းအင်အားစု316ဖွဲ့ရှုံချတာပါလေခင်ဗျာရှုံချတာပါလေခင်ဗျာရှုံချပါစေရှုံချပါစေဘာမှဖြစ်ဘူးလေသူတို့ရှုံချတယ်သူတို့ကောင်ထမင်းကျွေးတာမဟုတ်ရှုံချပါစေဘာတွေရှုံချလဲပြောအေးဘလို့လေရှုံချလဲဆိုရင်မှန်လားပါလက်နက်နဲ့လေရင်စီမြောက်အကြမ်းဖက်စစ်တပ်ကိုမရောက်မှုနိုင်ငံတကာကိုတောင်းဆိုတာပါလေခင်ဗျာတောင်းဆိုလေတော့ပြောနေပါပဲဘာဖြစ်လဲကိုပက်ဆာတက်ကိုဝဲတာဘာဖြစ်လဲအဲမင်းကြီးတို့လုံရက်တရကရင်နီကိုလေချောင်းနဲ့တိုက်ခိုက်ခုမှာတိုက်ခိုက်မှုမှာ316ကြိမ်ဩလေလေး316ကြိမ်လေးကျဲတဲ့ဥစ္စာဟော316ကြိမ်နဲ့လား316ကြိမ်နဲ့လားဟမ်ဟမ်ဖျားချောင်း52ချောင်းပျက်စီးစာတင်ချောင်း25ချောင်းပျက်စီးလို့စေယုံ16ခုပျက်စီးခဲ့တယ်ဟမ်အယက်ဒါလေးပျက်စီးတဲ့ဥစ္စာကဘာဟောဒါလေးပျက်စီးတာဟမ်အယက်သား900နဲ့15ခုတိတ်ဆုံးခဲ့တယ်ဟောလေနဲ့ငါကျဲတာ300ကျော်ကျဲတာအယက်သား50နဲ့900ကျော် 513ခုအော်ငါတော့ပီဒီအစကမ်းတင်ပြီးတော့ကျဲတာအဲ့ဒါကဖျားချောင်းဖျားချောင်းနေနဲ့စာတင်ချောင်းနေနဲ့စစ်ဆောင်စခန်းနေပြီစစ်ဆောင်စခန်းနေပြီဘယ်နဲ့မေးပါဒီလေရင်လေးကျဲတဲ့ဥစ္စာကိုသူတို့ကလည်းဘာဖြစ်နေတာတော့ဟောလေရင်လေးကျဲတာဟုတ်လားအဲ့ဒီလေရင်လေးနင်အကျဲခံကြည့်ပါလားဟမ်နင်တို့အိမ်မို့လေအဲ့လိုလေမြန်လေမြန်နဲ့အကျဲခံကြည့်ပါလားငါဟိုငါလေရင်မောင်းတယ်မငါဒါမဲ့ငါလေရင်မမောင်းတတ်ဘူးနင်တစ်ခါတော့အကျဲခံကြည့်ပါဘဝမှာလေရင်ကျဲခံတာဘလို့ခံစားဘူးလဲဆိုတော့ခံစားချက်မျိုးခံစားဘူးဟောနေကလေနောင်မောင်းတယ်ဟေးငါအိမ်ကိုကျဲဖို့အေးရတယ်ကျွန်တော်မျိုးမမောင်းတတ်လဲကျွန်တော်ညတိုက်ချင်းတဲ့နေရာဝင်တက်ပြီရအောင်မောင်းမယ်မောင်းပြီးတော့ခင်ဗျားတို့အိမ်ပေါ်လေအဲခင်ဗျားတို့မိသားစုတွေအိမ်နေတဲ့အချိန်ဝက်ပြဘလို့အချိန်ဝက်ပြတစုတစည်းနဲ့ရှိရဲ့အချိန်မှာတူတူလေးနဲ့ကလည်းဖတ်အိမ်နေတဲ့အေးဖတ်အိမ်တာပဲဖြစ်လှုပ်ရှင်တာလှုပ်တာ
အဲ့ချိန်မှာကျွန်တော်ကနေမြန်ဟိုသားသမီးတွေရှိတယ်လေခမားသားသမီးတွေအကုန်လုံးနေမြန်ကြီးကိုမောင်းလာပြီးတော့ပေါင်900ဘုံတစ်လုံးလောက်ကျင်းလာခမားတို့မိသားစုတွေခံစားကြည့်လိုက်အဲ့ခံစားမှုကိုတစ်ခါပဲကျင်းမဲ့315ချိန်မဟုတ်ဘူးလေဘယ်နဲ့လဲမလုပ်ပါတပင်းကြီးရဲ့ဟိုငါတို့မျိုးကလေနဲ့ပဲကျဲတတ်တာကို့လာကျဲမကြိုက်ဘူးမေးအေးကောင်းတယ်ဘာလို့ကြိုက်ဘသူကကြိုက်မှာတော့ဘသူကကြိုက်မှာတော့လေရင်နဲ့ကြဲတာဘသူကကြိုက်မှာတော့ဟိုထားလိုက်ပါတော့မင်းကြီးရဲ့အဲ့ဟိုငါလုတ်ခဲ့တဲ့အပြစ်တွေလည်းပြောမနေပါနဲ့တခြားစိတ်ရင်းတရင်ပြောစိတ်ရင်းတရင်ဟာအခုဆိုလဲမွန်ပြည်နယ်မှာဟမ်ဘုံမူအဆင့်ရှိတဲ့အရာရှိနှစ်ဦးတွေ့လိုက်ပြီ PDF တွေကိုဒေါနာစစ်ကြောင်းတော့အလင်းဝင်သွားတာပါခင်ဗျာကောင်းတယ်ဟာဘုံမူတယောက်လင်းဝင်ပြန်ပြီလားမှန်ပါခင်ဗျာဟာဒီကောင်တွေကွာမပြောမစုံနဲ့လုတ်ပြန်ပြီအဲ့ဒါဆိုလို့ရှိရင်ဟိုဘာဘာအလေးငါတို့စီကိုလင်းဝင်ပါလင်းဝင်တာလေသူတို့ဟိုဘက်ကျောင်းသွားတာအလင်းဝင်တာဟုတ်လို့လားနင်တို့စီကိုဝင်တာအမှောင်ဝင်တာနော်ဟိုပြည်သူလူလူစီဝင်မှအလင်းဝင်တယ်လို့ခေါ်တယ်ဘာမှလည်းဘာမှလည်းမသိဘူးနော်တို့တော်လိုင်းရဲဘော်တွေကမတတ်တဲ့အပြင်ကိုစုတွေပါချထားပြီးတော့ဟမ်နင့်ရဲဘော်နင့်ရောတနတ်တွေရောជីပေါက်တွေရောအကုန်ယူလာတာဩဒီကောင်တွေကွာလုတ်ကြပြန်ပြီဒီလောက်စစ်တပ်ထဲမှာလူမရှိပါဘူးဆိုလို့ဒီကောင်နှစ်ယောက်ကအနေထောက်ဝင်သွားပြန်ပြီဟဲ့လားဟိုကောင်တွေက PDF တွေကမတက်တဲ့အပြင်စုတွေပါချလိုက်သေးတယ်စုတွေပါရောပေးလိုက်သေးတယ်ဒီကောင်တွေလည်းကွာဒုက္ခပဲငါတော်မှငါလူတွေဝေါ်ဝါလေးကြွေးတာမဟုတ်ဘူးဒီကောင်တွေကသူတို့စီကိုသွားတဲ့အချိန်မှာသမီးတွေပါဝေါ်ဝါလေးကြွေးပြီးတော့စုတွေပါရောတချို့ကောင်တွေဆိုအလုပ်တွေပါပေးသေးတယ်တဲ့အေးအဲ့ဒါလူသားချင်းစာနာထောက်ထားမှုဆိုတာအဲ့ဒါကိုပြောတာတခြားတော့ကွာအဲ့ဒါမပြောနဲ့တော့ပြီမကြားချင်ဘူးအေးအဲ့ဒါဆိုလဲကချင်ပြည်နယ်ဗမော်မြို့ဦးတီလာတဲ့အေးငါအဲ့ဒီမှာလေဟိုဟာဂျီလဲကျောင်းကနေပြီးတော့တင်ပေါ်ငါးစီအဲ့ဒီစစ်သမောတွေဟုတ်ဗမော်ဦးတီဝိုင်းလာအရင်တော့ရက်ခိုင်းတာအခုထွက်ပြီလားအာ KIA နဲ့ KPDF ကတိုက်ခိုက်ခဲ့တဲ့ခါမှာလုံခြုံရေးပေးတဲ့စစ်သင်္ဘောနှစ်စီးကလက်နက်ကြီးထိမှန်ပြီးရွှေကူဘက်ကိုပြန်လဲဆုတ်ခွာသွားပါတယ်ခင်ဗျာလုံခြုံရေးပေးတဲ့သင်္ဘောနှစ်စီးကထိရလားကွာသူတို့ကလုံခြုံရေးလိုက်ပြီးလားသူတို့ကထိတယ်ဆိုတော့လူကြားလို့လည်းမကောင်းဘူးကွာမောမင်းကြီးကလည်းအခုရွှေကူဘက်မှာ၄ရက်ကြာရက်ဆိုင်သားပြီးတော့အဲ့ဒီဗမော်မျိုးတော့မဝင်ရဲလို့ရွှေကူမှာစောင့်နေတာဟိုတခါလည်းထိချိန်မှာအပြစ်ခံရတယ်လေအဲ့ဒီကောင်တွေပဲကွာမင်းလူကြားလို့မကောင်းဘူးကွာအချင်းလေးကိုတေချာစောင့်ကြည့်ပြီးတော့မှဒီဗမော်မျိုးတွေကိုဝင်ပါလို့ဗမော်ဘက်ကိုသွားပါဆိုတာအခုသွားချင်းပဲပြစ်ပြီးပေါ့ပြစ်မှာပဲဘလို့ပဲအချင်းတွေပဲစောင့်ကြည့်ကြည့်ဘလို့အကြောင်းတရားပဲပြောပြောဒါပြိုင်ကားမှမဟုတ်တာလမ်မိုကီနီမှမဟုတ်တာဟမ်စိုက်ကားလောက်ပဲရှိတယ်သူအတကောမောင်းလဲအဲ့တော့ဟိုအေးစစ်တွယ်ပလိုက်တာဩဒီ KIA ရဲ့အကောင်တွေကလည်းကွာပြန်လဲမောင်းမြေလဲနင်ပြိုင်ကားထင်နေတာနင် KIA ရဲ့အကောင်တွေကလည်းလက်တော့လိုက်တာပြစ်လိုက်တာကွာဒီ KPDF ကလည်းတော်တော်သိုးတာကောင်တွေကွာငါကောင်တွေပဲချောင်းချောင်းပြီးပြစ်နေတာပဲပြစ်တင်နေဘာတော်တော်သိုးတာတော့အာဟမ်ပြစ်တင်နေတခြားကြောင်ပြောကွာအဲ့ KIA ကြောင်မပြောနဲ့ KIA ကြောင်ပြောနဲ့ဆိုတခြားကြောင်မကြားကြင်နားပိတ်ထားကျွန်တော်မျိုးကတော့ဆက်ပြောမှာလေဟုတ်တခြားကြောင်ပြောအဲ KIA တို့ KPDF တို့ကြောင်မပြောနဲ့ဟုတ်ပြီချင်းပြည်နယ်ထန်တလန်မှာလဲစစ်သား3ဦးက G3 3လက် G4 4လက်နဲ့ငါတို့ဘက်ကရလိုက်တာလားကြီးပေါင်းနဲ့အလင်းဝင်သွားတာပါခင်ဗျာဝင်ပြန်ပြီကွာဟာဒီကောင်တွေကွာ G3 3လက်3လက်နဲ့ G3 4လက်နဲ့ပါခင်ဗျာ။ဩ3ယောက်ဝင်သွားတာလေ3ယောက်အလင်းဝင်သွားတာ။ជីပေါက်တွေလည်းပါသွားတယ်။မှန်ပါခင်ဗျာ။အာဒီကောင်တွေကိုလည်းစုချပြန်ပြီတဲ့လူတွေကွာ။ငါစီမှာကြည့်တဲ့အားတွေတော့ကုံတော့မှာပဲလက်တက်ခဲရိုက်နေတော့။လူဟာလည်းရှားလက်နဲ့လည်းရှားပါလေဆိုဒီကောင်တွေကွာဝင်ပြန်ပြီလေ။ကုသိုလ်တစ်ခုနှိမ့်စင်ပြူတယ်။အာမင်းလေကုသိုလ်တစ်ခုနှိမ့်မယ်လေနေကြီးတော်ကြီးကုသိုလ်တစ်ခုနှိမ့်စင်ပြူပါပါ။တခြားကြောင်ပြောကွာမကြားချင်ဘူး။မှန်ပါခင်ဗျာမှန်ပါခင်ဗျာကျွန်တော်မျိုးတန်တော်ဦးတင်ပါမယ်။မရှင်မင်းကြီးကအလင်းဝင်တာတွေအသက်ခံရတာတွေစကားချုံလာတယ်မကြားကြဘူးဆိုဒီတခါကောင်းတော့တင်းကိုတင်းကောင်းလေးပါလို့ပြောပါကွာကျွန်တော်မျိုးပြောပြမယ်စိတ်တော့မညှိုးလိုက်ပါနဲ့ခင်ဗျာစိတ်ကကြိုက်တဲ့တင်းတွေကိုကြားပြီးတော့ငါမှအိတ်မပြောဘူးကွာဘကိုးတိုင်းအုပ်ဖို့မြို့ဘကိုးတိုင်းဆိုတာကတော့အင်အားကောင်းတယ်ငါတို့ကမှန်ပါဗျာမင်းကြီးတို့ကအင်အားကောင်းပါတယ်ဘကိုးတိုင်းအုပ်ဖို့မြို့အေးမြတာယာရဲစခန်းမှာပေါ်တာဆွဲဖို့အရက်ဝတ်တွေနဲ့ထွက်လာတဲ့အတွင်ယူရမယ်လေအရက်ဝတ်နဲ့ဒါပဲအရက်ဝတ်နဲ့သွားရမယ်အရက်ဝတ်နဲ့ထွက်လာတဲ့ရဲအုပ်ဇော်ဝင်းအပါဝင်းဇော်ဝင်းကတော်လေခွေးငါးကောင်ကိုတာယာဝတီခိုင်383ရက်နဲ့ကတက်ခွဲလေးကမြေအောက်ပျောက်ကြားတက်ခွဲရရဲဘော်များပြစ်ခတ်လိုက်တာရဲအုပ်ဇော်ဝင်းနဲ့ရဲတရင်ပေးမှုကိုတတ်တို့ပွဲချင်းမိတေးသွားရတယ်ဗျာ
စော်ဝင်းရကွာချီကျူးတို့တော့မဆုံးသေးတေဝါပြန်ပြီလားတူတယ်မဟုတ်ရဲတဲ့မေကိုတတ်ပါတေဝါတော့ဗျာဒီကောင်တွေကွာပေါ်တာပေါ်တာဆဲပေါ်တာဆွဲဖို့သွားတာအဲပေါ်တာဆွဲဖို့သူတို့အရက်ဝတ်တွေနဲ့သွားတဲ့အချိန်မှာသူကချိုးသွားတယ်အဲ383ရက်လက်ကဟမ်ပျောက်ကြမြေပင်ပျောက်ကြရဲပေါ်များတွေ့လိုက်တယ်ပြီကြားပါလေစိတ်မကောင်းပါဘူးမင်းကြီးရဲ့စိတ်မကောင်းပါဘူးမှန်ပါဗျာကျွန်တော်မျိုးတော့ဝမ်းသာပါ යි အာအလင်းဝင်တဲ့ကောင်နဲ့စီရီယံလုပ်တဲ့ကောင်နဲ့ဟိုပေါ်တာဆဲဖို့သွားတာချောရတဲ့ကောင်နဲ့မှန်ပါဗျာတင်းမော်ရီပြစ်ခံရတာနဲ့မှန်ပါအေးကြားရကြားရနားပေါ်မှာမတတ်တာဘူးကြာရကြာရနားပေါ်မှာမတတ်တာဘူးမင်းကြီးရဲ့မှန်ပါခင်ဗျာမပြတ်မှန်းစွာကျောက်ပါအတတ်ခံတာပေးဟောမယ်ထင်တယ်ပွေးတင်တာကြာလာကြောင်းပါခင်ဗျာပြည်သူတွေကလေကျောက်အပေါ်မှာမပြတ်အစင်တတ်ချင်နေပြီမင်းကြီးကျောက်တည်တယ်ကျောက်ကိုတတ်ချင်နေလောက်ပြည်သူတွေမဟုတ်အနည်းနာရှိတဲ့ကျောက်ကိုတတ်ချင်နေတာခင်ဗျာငါမဆွမ်းနဲ့တာငါမဆွမ်းနဲ့မင်းမင်းရပါဗျာမင်းမင်းရပါမင်းကြီးရကျုပ်ကမင်းမင်းဒီနိုင်ငံရဲ့ရေမင်းတနည်းပစ်ပြစ်ရှင်မင်းကာကွယ်ရေးဦးစီးချုပ်လေဝင်ကြီးလေတပ်မလားလေကျုပ်လောက်ယာလူတွေများတာတယောက်မှမရှိဘူးကဘာမှာတော့အေးခမရယာလူတာကြီးတာဘာမှအသုံးမချဘူးဟမ်မင်းမင်းပါဗျာမင်းမင်းပါကျုပ်ဘက်ကကောင်းတရားလေစီရီယယ်လောက်ခါလေးဝင်လို့သွားဒါကြောင့်ကျုပ်ပါမကြခင်ရှုံးတော့ပါမလွဲမင်းကြီးဘာလို့ဟာမလေးရှုံးတော့ပါမလွဲ